အမှတ်တရကတော့လို့အရန်ပေါ့နော်ဒီ emotion အရန်များရဲ့ကပေါ့ဒီကားကလေကိုကတစ်ဖက်သက်အရန်ကြိုက်ရတယ်ဥရကိုအရန်ရရဆက်ဆက်ဒီဆက်ဆက်နေအဲ့လိုမျိုးဆိုတော့အရန် emotion တွေများရဲ့ပြီးရင်ဟိုတကားလုံးမျက်ရည်အစ်စ်တွေပဲသုံးတော့အရန်တော့ပင်ပန်းခဲ့ရတယ်ဒါပေမဲ့ဟိုစကားလေးထွက်လာတဲ့အချိန်မှာပင်ပန်းရချိုးနဲ့တယ်လို့မြင်မိပါတယ်ပြီးတော့ဒီစကားရဲ့မှာငိုရတဲ့လောက်အပြင်မှာဒီရိုက်ကွင်းကကတ်ဆိုတာနဲ့အကုန်လုံးကဟိုပျော်စရာအမှတ်တရတွေပါပဲစလိုက်နောက်လိုက်နေမင်းလာပါဒီခြေဥမလေးဆိုရဲဇာကဟိုအချစ်ဇလန်လေးပဲဗောနော်ဒါပေမဲ့ဒီတိုင်းကြည့်နေကြကားတွေလိုမျိုးအချစ်ဇလန်မှမဟုတ်ဘဲနဲ့ဂျားရဲမှာလို့လှဲကွက်တီးပြောပါလို့ရှင်အများကြီးပဲဗောလို့ဦးနဲ့အခင်းနဲ့ဇလန်မျိုးဗောဒီကားရဲမှာကကိုကျော်ထအောင်ဗောနော်ဦးရဇတန်ဟိုလိုတစ်ဖက်သက်အသေးအတန်လိုက်ကြရတဲ့ကောင်မလေးတယောက်အနေနဲ့ဗောအရန်ဇွတ်တရုတ်ဆန်ပြီးရောအချစ်အတွက်ဆိုဘာမဆိုလောက်တဲ့ကောင်မလေးတယောက်အနေနဲ့ပါမတရုတ်ဆောင်ထားပါတယ်အပြင်မှာဆိုရင်တော့သူချစ်ကိုပဲပိုကြိုက်ပါတယ်ကိုချစ်လည်းမကြိုက်ပါဘူးဟုတ်ဒီဇကားရိုက်မယ်ဆိုတဲ့အချိန်မှာပေါ့နော်ဇက်ဝင်တေးထည့်မယ်ပေါ့ဇက်ဝင်တေးထည့်မယ်ဆိုတဲ့အချိန်မှာဖေဖေကဟိုအပြင်ကဒီတချင်းကိုထည့်ရမလားဒါမှမဟုတ်လို့ရှိရင်တမီးကိုယ်တိုင်ဆိုချင်လားပေါ့ဟိုရမင်းကတော့ငယ်လေးကနေကအနုပညာဝါသနာပါရဲ့အဲ့လိုငယ်လေးကနေကကြောင်းကပွဲတွေလို့မြို့နယ်ပွဲတွေမှာဆိုလို့ရှိရင်လည်းတချင်းတွေတက်ဆိုတယ်အဲ့လိုမျိုးဆိုတော့ဖေဖေကလှုပ်ချင်လားတမီးလှုပ်ချင်တယ်ဆိုလို့ရှိရင်တော့ဟိုဒီတိုင်းတော့မရဘူးပေါ့အတန်ကာလာလေးစစ်ကြည့်မယ်အတန်ကာလာကြီးအတန်တုံးနေစစ်ကြည့်လို့အဆင်ပြေတယ်ဟိုတချင်းရေးဆရာကိုအောင်သူကအဆင်ပြေတယ်ဆိုတော့မှလုတ်ပေးမယ်ပေါ့တကယ်တမ်းစစ်ဆေးလိုက်တဲ့အခါမှာလို့ကိုအောင်သူကလည်းအဆင်ပြေတယ်ဆိုပြီးတော့ဒီဇကားလေးနဲ့လိုက်အောင်ရေးပေးတယ်အဲဒါကြောင့်မလို့ဆိုဖြစ်သွားတာပါရှင့်စူးစမ်းရတာကတော့ဒီ first time မဟုတ်ဘောနော်နောက်ကားမှလည်းစူးစမ်းမှုကတော့မလျော့ပဲနဲ့စူးစမ်းသွားမှာပါဒါပေမဲ့ဒီကားကတော့ပထမဆုံး first experience ဖြစ်တာရောပြီးတော့ဟိုနည်းနည်းစိုးရင်ငယ်ရတယ်လည်းရှိရပါတော့အကုန်လုံးကဟိုရမင်းတယောက်ကလွန်ရင်ကျန်တာတွေအကုန်လုံးကဝါရင်တယောက်ဆောင်နေပြီပဲဆိုတော့မလိုက်နိုင်ပါလေပြောရလို့ရှိရင်ကိုကြောင်ပေါ့နော်စီနီယာတွေအလိုအနောက်ဆက်ဖြစ်မှာအရန်ဆိုရင်ကဲဒါပေမဲ့တကယ်ရိုက်လိုက်တဲ့အခါမှာ practice day ဟိုဆရာဦးထူတာနဲ့တင်ကြားခဲ့တာတွေရော practice day အများကြီးလုပ်ခဲ့တာတွေရောဟိုစီနီယာတွေကလည်းအကုန်လုံးလက်တွဲခေါ်တာတွေရောကြောင့်အကုန်လုံးဆက်ဆက်ရအဆင်ပြေခဲ့ပါတယ်ဟုတ်ဟောရင်းနှီးခဲ့တာတော့အကုန်လုံးရင်းနှီးပါတယ်ဒီကိုကြောင်ထပ်ထုတ်ဆိုလို့ရှိရင်လည်းအရင်ဖေဖေတို့က production ဆိုတော့အရင်ကားတွေမှာကနေကအရင်ကားမှာကနေတွေ့ဘူးပဲဗောနောကိုအကိုလိုဖြစ်နေရယ်ဒီ NEA တိတာလို့ဆိုလို့ရှိရင်လည်းလုံးဝအပြင်မှာဆိုလို့ရှိရင်ဟိုအတူသွားအတူလာနေကိုအတော်အရင်တယောက်လိုဖြစ်နေတာဆိုတော့အကောင်လုံးเนี่ยအရင်ကနေကယင်းနီးပြီးသားအခုပို့ပြီးတော့ယင်းနီးသွားတဲ့ပုံမျိုးပေါ့ဟုတ်အကိုတို့ကဗောနောအစ်စ်ဆိုရဲအတိုင်းလိုသူတို့အစ်စ်ရဲ့နှုံးတော့ရှိတာဗောအဲ့ဒါကိုလိုလိုက်ညှိပေးရယ်လိုက်ညှိပေးပြီးတော့အကောင်လုံးလိုက်ပြီးတော့ဟို flexible ဖြစ်အောင်အကောင်လိုက်ပြီးတော့လိုက်တင် जा ပေးရအတန်နေအတန်ထားအစားအလိုအမူရာလေးတွေအစားပေါ့နော်တို့ပို့ပြီးတော့ဒါညီမလေးဒါဆိုရင်တော့ပို့အဆင်ပြေမယ်ဆိုပြီးအကုန်လုံးလို့တင် जा ပေးပါဟုတ်အနုပညာသွေးပါတာတော့မူဂျိုတက်တာပေါ့မူဂျိုတက်ဆိုဟို၃နှစ်ခွဲ၄နှစ်လောက်ပဲရှိမှာပေါ့နော်အဲ့ဒီကနေ့ကဒီမူဂျိုမှာចောင်းកပွဲမှာစပြီးပါခဲ့တာဒီစတေတန်းထီကိုဇက်တိုက်ပေါ့တစ်နှစ်မှမလွတ်ခဲ့ဘူးចောင်းកပွဲကတော့ပါခဲ့ပါဟုတ်အဲ့တော့မလွတ်ဖြစ်ခဲ့တာတော့ဒီចောင်းកပွဲတို့ဘာလို့ပါခဲ့တယ်ဒါပေမဲ့စကားတကယ်တကယ်ရိုက်မယ်ဆိုတဲ့အချိန်မှာအင်ရ production ဆိုပေမဲ့လည်းအင်ရဒီတိုင်းဟိုအင်ရ production မို့လို့တမီးကမင်းသမီးဖြစ်ရမယ်ဆိုတဲ့ဟာမျိုးဖပြီးတော့မလုပ်ပေးခြင်းပေါ့ပြီးတော့တစ်ဖက်မှာလည်းအကြောင်းနေတင်နန်းတွေကလည်းအများကြီးပဲရှိနေတယ်ပြီးရင်ဒီအကြောင်းတစ်ဖက်တင်နန်းတစ်ဖက်နဲ့ကြောက်ရလဲဒီအနုပညာတင်နန်းတွေဟိုလေ့ကျင့်မှုတွေကြောက်ရလဲအဆင်မပြေဘူးဖပြီးကတစ်ဖက်တစ်ဖက်ကိုလို့တေချာဖိစေခြင်းနဲ့ဖိစေခြင်းတော့အကြောင်းပြီးတော့မှပဲဟိုအနုပညာဝန်စာဖြည့်ပြီးလို့အဆင်ပြေရဆိုတော့မှတမီးကိုလုပ်ပေးမယ်ပေါ့အဲ့လိုမျိုးပြောခဲ့အဲ့ဒီအချိန်မှာအခုလည်းဟိုဒီပါမလဲအနုပညာဝန်စာကိုဆရာဦးထူတာနဲ့တရားဖြည့်ရယ် practice တွေအများကြီးလုပ်တယ်အဲ့လိုလုပ်ပြီးတော့ test တွေလုပ်တယ်လုပ်ပြီးတော့မှအင်းအားလည်းသဘောကျရယ်ဆရာကိုရန်လည်းရပြီတမီးဟိုလွတ်လွတ်ရပြီပေါ့အဲ့ဒီအချိန်ကျမှဒီစကားရဲ့ဖြစ်တာပါအမှတ်တရကတော့လို့အရန်ပေါ့နော်ဒီ emotion အရန်များရယ်ကပေါ့ဒီကားကလေကိုကတစ်ဖက်သက်အရန်ကြိုက်ရတယ်ဥရကိုအရန်ရရဆက်ဆက်ဒီဆက်ဆက်နေအဲ့လိုမျိုးဆိုတော့အရန် emotion တွေများရယ်ပြီးရင်ဟိုတကားလုံးမျက်ရည်အစ်စ်တွေပဲသုံးတော့အရန်တော့ပင်ပန်းခဲ့ရတယ်ဒါပေမဲ့ဟိုဇကားလေးထွက်လာတဲ့အချိန်မှာပင်ပန်းရချိုးနဲ့တယ်လို့မြင်မိပါတယ်ပြီးတော့ဒီဇကားရဲ့မှာငိုရတဲ့လောက်အပြင်မှာဒီရိုက်ကွင်းကကတ်ဆိုတာနဲ့အကုန်လုံးကဟိုပျော်စရာအမှတ်တရတွေပါပဲဟုတ်စလိုက်နောက်လိုက်နေတကယ်ပြောရမယ်ဆိုလို့ရှိရင်ဒီ character ပေါ့နော်ကိုနဲ့ကိုလိုက်အောင်ရှာတယ်လို့ပဲပြောရမှာပေါ့အင်းဒီဇကားကအင်းက protection ကနေထုတ်တယ်အဲ့လိုဆိုတော့ဖေဖေကတမီးရိုက်မယ်ဆိုတဲ့အချိန်ကြတော့မှလွတ်လွတ်ရပြီးရိုက်မယ်ဆိုတဲ့အချိန်ကြတော့မှဝိထုတွေလိုက်ရှာတာပေါ့ဝိထုတွေလိုက်ရှာတဲ့အချိန်မှာဒီခြေဦးမလေးဝိထုကိုတွေ့ရတဲ့အချိန်မှာဖေဖေကဒီဟာလေးနဲ့ဆိုရင်တော့တမီးနဲ့အဆင်ပြေလောက်တယ်ဆိုပြီးတမီးဖက်ကြည့်ဟိုမင်းဖက်ကြည့်ရတဲ့အချိန်မှာလည်းအကုန်လုံးက
အဆင်ပြေလုံနိုင်လောက်မယ်ထင်တယ်ပေါ့ဟိုပထမဆုံးကားဆိုတော့ဘယ်လိုပြောမလဲမလုံနိုင်မကားရို့လေအတင်းမလုံချင်ဘူးလေဒါပေမဲ့ဆရာဦးထူးတာဒီပြောမယ်ဆိုဒီကားရဲ့မှာ heavy scene တွေများရပေါ့နော်ဟိုရမင်းတယောက်ဆောင်ရတဲ့ဟာကြီးအကုန်လုံးอ่ะဒါပေမဲ့လည်းဆရာဦးထူးတာတေချာတင်ပြီးတော့ဟိုကိုယ့်ကိုယ်လည်းယုံကြည်ချက်ရှိလို့လုပ်ခဲ့ရပါအဲ့လိုမျိုးတော့မရှိပါဘူး။နောက်ပိုင်းဆိုလို့ရှင်လည်းအဲ့လိုဇလန်းလေးကိုသဘောကျရဲဆိုလို့ရှင်မဖြစ်ဖြစ်အောင်ကြိုးစားမှာပေါ့။ကိုကဒီအပြင်မှာဆိုလို့ရှင်ရမင်းဆိုလို့ရှင်အဲ့လိုခင်တဲ့လူနဲ့မှရန်ဟိုဖက်လဲတကင်းပေါင်းတက်တဲ့လူမျိုးပေါ့နော်။မသိရဲ့လူနဲ့ဆိုလို့ရှင်နည်းနည်းငြိမ်နေပေါ့။ဒါပေမဲ့ဒီကားထဲမှာဆိုလို့ရှင်ကိုကတစ်ဖက်သက်အရန်ချိရပြီးအရန်တော့ရတယ်ပေါ့။ကလေးဆန်ဆန်နဲ့အဲ့လိုမယူရဲဆန်ပြီးလောက်ရဲကာရက်တာမျိုးအပြင်ကကာရက်တာနဲ့ရှင်မယ်ဆိုလို့ရှင်ဒါဘာမှမဆိုင်ဘူးပေါ့နော်ဒါပေမဲ့လည်းအကောင်းဆုံးစူးစမ်းပြီးရိုက်ခဲ့တယ်အဲ့လိုနောက်ပိုင်းဇလန်းနေရှိမယ်ဆိုလို့ရှင်လည်းဇလန်းလေးကိုသဘောကျရဲဆိုလို့ရှင်အဲ့ကာရက်တာကိုဝင်အောင်ဟိုအရန်လေးကျင့်ပြီးတော့မှလုပ်မှာပါဟုတ်နောက်နှစ်စမ်းပိုင်းလောက်ဟိုရုပ်ရှင်ကရိုက်ဖို့ရရှိပါတယ်ဒါပေမဲ့ဟို confirm တော့မဖြစ်သေးဘူးပေါ့နော် confirm ဖြစ်တယ်ဆိုလို့ရှင်တော့ပြန်ပြောပေးပါမယ်ရှင်ဟုတ်ဟိုကာရက်တာကတော့အစုံလုပ်ချင်တယ်ပေါ့နော်ဒီရွှေရမင်းရယ်ဆိုတာဒီကာရက်တာတစ်ခုရနေပဲမမြင်မဲနဲ့ဟိုဘဲကာရက်တာမဆိုလုံးနိုင်မှာလားဆိုရဲဟာမျိုးချပြခြင်းနဲ့အဲအကြောင်းမလို့ဟိုဘဲကာရက်တာမဆိုအကောင်းဆုံးစူးစမ်းသွားပါမယ်လို့အပြေးကြပါဘူးဟိုချေယုံမလေးဆိုရဲဒီ series လေးကိုပေါ့နော်19ရက်နေ့ကစပြီးရော Fortune TV မှာည7:00အတိုင်းဟို weekday တိုင်းပေါ့ weekday တိုင်းဆိုတော့ဟို Monday to Friday တိုင်းမှာပြသသွားမှာပါပြီးသွားလို့ရှိရင်20ရက်နေ့ကနေစပြီးရော YouTube channel တွေကနေပြီးတော့ဟိုရွှေစင်ဦးနဲ့အားမဲ YouTube channel တွေကနေပြီးတော့လည်းပြသသွားမှာပါဟုတ်ဒီကားလေးကဟိုပထမဆုံးကားလေးဖြစ်ပေမဲ့အကောင်းဆုံးစူးစမ်းထားပါတယ်ဒီဇကားရိုက်ဖို့အတွက်ကိုအများကြီးပြင်ဆင်ဟိုစူးစမ်းပြီးတော့မှာပေါ့နော်ကိုလည်းယုံကြည်မှုရှိပြီးလုံနိုင်လောက်ပြီးဆိုရဲအချိန်လောက်ကြတော့မှဒီကားကိုရိုက်ခဲ့ရဖြစ်တဲ့အတွက်ကြည့်ရတဲ့သူတွေအတွက်လည်းတံမယ်လို့ထင်ပါတယ်ဟိုအတစ်တယောက်ဆိုတဲ့အတိုင်းဟိုလိုအပ်ချက်လေးရှိရဆိုလို့ရှိရင်တော့နားလေခွင့်လို့ပြီးတော့ကြည့်ပေးကြပါလို့ဒီကားရိုက်ဖို့အတွက်ဆိုရတာပေါ့နော်တရုတ်ဆောင်ပညာကိုထဲထဲဝင်ဝင်လေ့လာဖို့အတွက်ဆရာဦးထူးတာနဲ့ကလတော်တော်များများကိုလို့ visit ကနေစပြီးတော့သင်ခဲ့တာဒီဇာကားအတွက်လေ့ကျင့်နေဆိုမှလည်းဒီဇာကားကြီးကိုဟိုတိုက်ရိုက်ကြီးလေ့ကျင့်တာမျိုးမဟုတ်ဘဲနဲ့ visit ကနေစပြီးတော့သင်တယ် visit ကနေစပြီးတော့သင်ပြီးတော့မှဒီအသက်ရှူနှုန်းနေပါရီကအကုန်လုံးဟိုပိုင်နိုင်သွားပြီဆိုတော့မှဒီဇာကားရဲ့ဒိုင်းအားလော့ရီနဲ့ပြီးရင်ဒီဇာကားရဲ့ဇက်ဝင်ခန်းတွေကိုပေါ့အဲ့လို practice လုပ်ထားပါပါရှင့်ကျေးဇူးအများကြီးတင်ပါတယ်